စက်ကားလေးကတော့လူတိုင်းကကံမကောင်းဘူးဆိုပြီးတတ်မှတ်ခံထားရတဲ့ရွှင်ပြင်းဆိုသူအသက်20အမျိုးသားတစ်ယောက်ကိုပြသပေးပါရယ်ရွှင်ပြင်းကအမြဲတမ်းကန့်စိုးတယ်လို့ယုံကြည်တာကြောင့်ဘဒူးကမသူနဲ့မိမဖွဲ့ရှင်ပါဘူးအရင်တုန်းမှဆိုတော့သူ့ရဲ့အမေကသူ့ကိုမွေးပြရနဲ့ဆုံသွားခဲ့ရပါရယ်ရှင်းနေသားအရွယ်မှဆိုတော့ဖခင်ဖြစ်တဲ့သူကနှလုံးရောဂါနဲ့ကွယ်လွန်သွားခဲ့ရပါရယ်ရွှင်ပြင်းစီမှာအကိုတယောက်ပဲရှိနေခဲ့ပေမဲ့အခုဆိုတော့ကင်ဆာရောဂါဝေဒနာရှင်တယောက်ဖြစ်နေခဲ့ပြီးဆေးရုံတက်နေရပါရယ်တင်ရမှာဆိုတော့ရွှင်ပြင်းအိမ်အပြန်လမ်းမှာဆိုရင်ကောင်မလေးတယောက်ရဲ့အိတ်ကိုတခိုးလူပြေးတော့တာတွေ့လဲရပါတယ်။တခိုးကိုဖမ်းဖို့ကြိုးစားပေမဲ့လည်းဘလောက်ကန်ဆိုးတလဲဆိုတာကုံညုံပြတဲ့အနေနဲ့ကောင်မလေးကိုပဲထိုးမိသွားခဲ့ပါတယ်။အဲ့ဒီနောက်တခိုးရဲ့အနောက်ကိုလိုက်နေရင်ကနေဇွဲတချို့ကိုမီးရှို့နေခဲ့တဲ့အဖိုးတယောက်ကိုတွေ့လဲရပါတယ်။အဲ့ဒီလူကသူ့ကိုတတိထားမိပြီးတော့လမ်းခေါ်ပါတယ်။ရွှင်ပြင်းနဲ့ခဏစကားပြောပြတဲ့နောက်အဖိုးကသူနှစ်ပေါင်းများစွာရှာဖွေနေခဲ့တဲ့သူ့ရဲ့အမွေခံဖြစ်နေတာကိုတည်သွားခဲ့ပါတယ်။အဲ့ဒီအပြင်အဖိုးကရွှင်ပြင်းကိုလွှဲပေးဖို့အတွက်ဆုံးဖြတ်ထားတဲ့တဘောလွန်စွမ်းအားတွေပြည့်နေပုံလေးရပါတယ်။သူကရွှင်ပြင်းကိုတိနိုင်တဲ့မျက်လည်လေးထည့်ပေးလိုက်ပါတယ်။ပြီးတော့ကောင်းတဲ့နေရာမှာအသုံးပြုမှပဲအကူအညီဖြစ်နိုင်မှာဖြစ်ပြီးတော့မကောင်းတဲ့နေရာမှာသုံးမယ်ဆိုရင်သူ့ကိုပြက်စီးစေမယ်ရွှေမျက်လုံးကိုပေးထားတယ်လို့လည်းရှင်းပြပေးပါတယ်။လုပ်ငန်းစဉ်ဟာပြင်ပန်းလွန်းတဲ့အတွက်ရွှင်ပြင်းလဲကျသွားခဲ့ရပါတယ်။နောက်တနေ့မနေ့မှဆိုတော့သူလမ်းအလယ်မှာပြန်လည်နိုးထလာခဲ့ပါတယ်။တခြားတစ်ဖက်မှာဆိုတော့လီယူဆိုတဲ့ဝတ်တိုကောင်လေးတယောက်ကိုတွေ့ရပါတယ်။လီယူကရွှင်ပြင်းမြတ်သူထဲတော်တငယ်ချင်းဖြစ်ပါတယ်။လူရအဖွားဟာဆိုဆိုင်လေးဖွင့်ထားပြီးတော့ရွှင်ပြင်းမကြကနာတွားပြီးကူညီပေးလေးရှိပါတယ်။နောက်တစ်ခါမှာဆိုတော့ရှင်မင်းဆက်ရအဖိုးတန်ငကားတစိုက်ခါအတွက်လီလန်တင်တဲ့လူကလီလန်ပွဲကျင်းပနေတာကိုတွေ့ရပါတယ်။ဒါပေမဲ့စင်ပေါ်မှာယတနာကိုမပြခင်အပီကွက်လို့ခေါ်တဲ့အမျိုးသမီးတယောက်ကဒစိခါအစစ်ကိုအတုနဲ့အစားထိုးပြပါရီပြီးတော့ဒစိခါအစစ်ကိုဇုတ်တုတ်အထည်ထိတ်လိုက်ပြီးတော့လီလံပွဲပြီးရင်ပြန်ယူဖို့အတွက်စပွဲအောက်မှာကော်နဲ့ကတ်ထားခဲ့ပါရီခဏအကြာမှာတော့တန့်ရှင်ရဲ့တမားတယောက်ကဇုတ်ကိုတွေ့သွားခဲ့ပြီးအမိုက်လို့ထင်းတဲ့အတွက်လွတ်ပြပါရီဇုတ်ကလူအဖွားရဲ့ဇုတ်ဆိုင်ကိုမတော်စရောက်သွားခဲ့ပြီးတော့ရွှင်ပြင်းကလေးဝေးလိုက်မိပါရီသူ့အိမ်ကိုပြောင်းတဲ့အခါမှာတော့သူ့အတွက်သူ့ရဲ့မကြီးလှုပ်ပြီးထားတဲ့ဖက်ထုတ်ကိုအတူတူစားပါရီဒီအချိန်မှာဆိုတော့သူ့ရဲ့မကြီးဝမ်းနေနေတာကိုသတိထားမိလျာသူရဲ့ငွေရေးကြေးရေးအခြေအနေကမကောင်းလို့ဆိုတာသိလျာပါရီသူ့ရဲ့မကြီးဟာအင်္ဂါခရွှင်ပြင်းရဲ့တင်တန်းကြီးနဲ့သူ့ရဲ့အကိုဇေယုံစိတ်တည်းအပါဝင်အတုံးစိတ်အားလုံးကိုကင်တွယ်ထားရတာဖြစ်ပါရီဒါကိုသိတဲ့အခါမှာတော့ရွှင်ပြင်းကငွေရေးကြေးရေးဝန်ထုတ်ဝန်ပိုးကိုကူညီပေးဖို့အတွက်အချိန်ပိုင်းအလုပ်တစ်ခုလုပ်မယ်ဆိုပြီးဆုံးဖြတ်ပါရီဒါပေမဲ့တူမကအရာအားလုံးကိုလစ်လူရှုကစာကိုပဲလုပ်ဖို့အာရုံစိုက်ဖို့ပြောပါရီရွှင်ပြင်းကလည်းသူ့ရဲ့အခန်းထဲကိုဝင်သွားခဲ့ပြီးတော့မကြခင်မှာလူရဲဇုံဆိုင်ကသူ့ဝယ်ယူထားခဲ့တဲ့ဇုံကိုထုတ်ပါရီသူကလန့်သွားခဲ့ပြီးတော့သူ့ရဲ့မျက်လုံးတစ်ဖက်ဟာမြင်နိုင်တဲ့စူပါပါဝါတစ်ခုကိုပိုင်ဆိုင်ထားတာတွေ့လျက်ရပါရီစောက်အထဲမှာဆိုတော့ငကားတစ်စိတ်သုံးအစစ်ကိုလည်းတွေ့လျက်ရပြီမဲ့ရှားပါပစ္စည်းမှန်သူကတော့သတိမထားမိခဲ့ပါဘူးခဏကြာမှာတော့ရွှင်ပြင်းကလီယူစီကိုတွားလိုက်ပြီးလီယူကတန်ကောင်ပင်ဆိုတဲ့တထေးစီကိုခေါ်တွားပေးခဲ့ပါတယ်။သူဟာရှင်အောင်ပစ္စည်းပဲကိုစုဆောင်ရတာဝါသနာပါပြီးတော့ဒစိတ်ခေါင်းတွေအကြောင်းအများကြီးသိတဲ့လူပဲဖြစ်ပါတယ်။သူတို့အဲ့ဒီကိုရောက်တဲ့အခါမှာတော့ကောင်ပင်ကိုငကားဒစိတ်ပြသလိုက်တဲ့အခါမှာတော့သူခဏအံ့ဩတွားခဲ့ပါတယ်။ဒီဒစိတ်ခေါင်းမျိုးကိုသူကရွမ်ရှစ်တင်ပြီးခဲ့ရတဲ့အတွက်အရင်ကလီလန်မှာသူအတုမိခဲ့တာကိုတိတွားခဲ့ပါတယ်။ကောင်ပင်ကကျွမ်းကျင်သူတယောက်ကိုခေါ်လိုက်ပြီးတော့စမ်းသပ်မှုတချို့လုပ်ခဲ့ကအတီးပြုတ်လိုက်ပြီးဒစိတ်ခေါင်းကအစစ်ဆိုတာကိုတက်တည်ပြနေခဲ့ပါတယ်။အဲ့ဒါနဲ့ပဲကောင်ပင်ကဆေးမေးလိုက်တဲ့အခါမှာတော့သူတို့ကလည်းရွမ်လေးတင်လို့ပြန်ဖြစ်ပါတယ်။ကောင်ပင်ဟာပြုံးလိုက်ပြီးတော့ဝမ်တာအားရနဲ့သူတို့ကိုငွေတားနဲ့ရွမ်လေးတင်ကိုပေးပါတယ်။ရွှေပြေကလည်းသူ့အတွက်ကံကောင်းစီတယ်လို့ကောင်ပင်ကယုံကြည်ခဲ့ပြီးတော့နောက်အပတ်ယူနန်မှာကြောက်တုံးလောင်းကစားပြိုင်ပွဲကိုလိုက်ခဲ့ဖို့ခေါ်ခဲ့ပါတယ်။ဒါပေမဲ့သူကတော့ချက်ချင်းမဆုံးဖြတ်နိုင်ခဲ့ပါဘူး။ဆေးရုံမှာဆိုတော့ရွှင်ပြေရဲ့မကြီးကဇေယုံစိတ်ပေးဖို့အတွက်အချိန်နည်းနည်းစောင့်ပေးဖို့ဆေးဘက်ဆိုင်ရာပညာရှင်ကိုပန်ကြားနေခဲ့ပေမဲ့ဆရာဝန်ကတော့ငင်းဆန်ပါတယ်။ဒီအချိန်မှာဆိုတော့ရွှင်ပြေရောက်လာခဲ့ပြီးဆရာဝန်ရဲ့စပွဲအပေါ်ပိုက်ဆံတွေကိုတွန်းချပါတယ်။ပြီးတော့ဒီပမာဏဆိုရင်သူ့ရဲ့အကိုကိုကူတာဖို့အတွက်လုံလောက်ပြီလားလို့လည်းမမောင်မမနဲ့မေးလိုက်ပေမဲ့သူ့ရဲ့အကိုကရွမ်တတန်းကုန်ကြတဲ့ခွဲစိတ်မှုကိုခံရမယ်လို့ဆရာဝန်ကတော့ပြန်ပြပါတယ်။ငွေမလောက်တင်မှန်တိထွားခဲ့ပြီးတော့ထီဆိုင်ကိုတွားကသူ့ရဲ့အစွမ်းနဲ့ပဲကတ်တွေကိုကြည့်လိုက်ပေမဲ့စုချင်းတွေကနေပါလွန်းနေတာကိုတွေ့ရပါတယ်။အဲ့ဒီနောက်မှာဆိုတော့သူကကွန်ဘင်းရဲ့ဖိတ်ကြားချက်ကိုပြန်လည်တတိယသွားခဲ့ပြီးပိုက်ဆံရဖို့အတွက်မျောလင့်ချက်နဲ့သူ့စီကိုတွားခဲ့ပါတယ်။နောက်တစ်ခါမှာဆိုတော့သူတို့နှစ်ယောက်ကယူနန်ကိုပြန်တန်းခဲ့ကြပြီးတော့နာမည်ကြီးတဆိတ်လှုပ်တဲ့လူမမ်ရှိရှမ်ကကြိုးဆူပြီးခဲ့ပါတယ်။မမ်စီကစေးကြည့်တဲ့လက်ဖက်ရည်ကိုတောက်ပြရနောက်ရွှင်ပြင်းမှာတန့်စင်ကန်းကိုတွားခဲ့ပါတယ်။ဒါပေမဲ့သူလမ်းလျှောက်လာရင်ကနေသူအရင်ကထိုးမိခဲ့တဲ့ကောင်မလေးနဲ့တွေ့ပါတယ်။သူဟာအချိန်မပြုံးမနဲ့ချက်ချင်းတောင်းပန်လိုက်ပြီးတော့ဟိုတယ်အခန်းကိုခေါ်လာခဲ့ပါတယ်။မိန်းကလေးကခန်းနားထည့်ဝတဲ့ပတ်ဝန်းကျင်ကိုသဘောကျနေပုံရပြီးတော့"သူမကိုသူမယူရင်ချွေးဆိုပြီးမိတ်ဆက်ပေးပါတယ်"ကံမကောင်းတာကရွှင်ပြင်းမှာ"သူမပြောရကိုအတိတ်ပဲကောက်လွဲမသွားခဲ့ပြီးတော့သူနဲ့အတူတူနေရှင်တယ်"လို့ထင်သွားခဲ့ပါတယ်။အဲ့ဒီနောက်သူမနဲ့ပျော်ပြေလှုပ်ပြီးတော့နေရောက်သားခေါင်းအုပ်နဲ့ပြက်ပေါက်ပြီးရံဖြစ်ခဲ့ကြပါလိမ့်။နောက်တနေ့မှာဆိုတော့ရွှင်ပြင်းယူကောင်းပင်းနဲ့မမ်တို့ကကြောက်တုံးစည်းကိုတွားကြပါလိမ့်။
lain xong nín cả nín bé, mình cả cháu tông lụy cháu nè, tôi cũng khoe chân xinh đẹp để nín lên ăn xem biểu bị bari, tụi biểu bọn nhà xuống đó cháu tông ăn thêm mà phố đàn cháu sinh của tôi để lùi cả, lên nghe cái làm mưu của biểu lâu này mà phê bị, tôi và xem đã làm mà phê bari, ở đây nào xem cả lệ tôi nhà xóa của tông biểu bị đó, cháu sinh tông bari cháu tông của xã bị bari, ở đây nào tôi alo cả, bài xem chiếm số là sáu mươi sáu tuổi sinh của giáo tòa khi cháu bari, ở đây nào cháu tông tông của người cả, anh nhà cháu ba nhà của tôi là bari, đã có bài cả tôi tham gia khi bị đó cháu tông của tỉnh lại bị, giáo phụ mà hậu bà vũ số ပြီးတော့ကျင်ရပါတယ်။ဒရွတ်ထွက်သွားခဲ့တဲ့မန်ကသူ့ကိုရင်ဆိုင်ပြီးမဲ့ဘိုင်းကလောင်းကစားပွဲတစ်ခုနဲ့အငင်းပွားမှုကိုဖြေရှင်းဖို့ကန့်လန့်လိုက်ပါတယ်။အားလုံးကလည်းထူးဆန်းတဲ့စိန်ခေါ်မှုကြောင့်အန်အော်သွားခဲ့ပြီးမဲ့သူရဲ့အရေးချင်းကိုယုံတဲ့ရွှင်ပြင်ကတဘောတူခဲ့ပါတယ်။ရွှင်ပြင်ရဲ့ယူကတဖက်ကိုပြေးပြီးတော့ကောင်းဘင်းနဲ့မန်တို့ကစန့်ကျင်ဘက်ကိုပြေးခဲ့ပါတ
ဟိုတယ်ကိုရောက်တဲ့ခါမှာတော့ကောင်ပင်ကမမ်ကိုဘိုင်တုကိုဘာကြောင့်မုံနေရတာလဲဆိုတဲ့အကြောင်းရင်းအမေးလိုက်တဲ့ခါမှာတော့သူတို့ဟာကောလိကတငယ်ချင်းတွေဖြစ်ပြီးတော့အခုစီးပွားရေးပြိုင်ဖက်တွေဖြစ်နေကြပါတယ်လို့ပြန်ဖြေပါရီးဒါကိုကြားတဲ့ခါမှာတော့ကောင်ပင်ကလူစိုးရိမ်ကိုဘိုင်လွတ်လိုက်တာပါဆိုပြီးယုံကြည်သွားခဲ့ပါရီးတစ်ဖက်မှာဆိုတော့ယူကရွှင်းဖြင်ကိုခ ्यु ဆိုင်ပေးနေခဲ့ပြီးတော့သူတို့ရဲ့တန်ရောစင်တွေဟာပို့ပြီးတော့ခိုင်မာပုံလည်ရပါရီးနောက်တစ်နေ့မှာဆိုတော့ရွှင်းဖြင်ဟာယူကိုစေးဝဲထွက်ဖို့အတွက်ကုန်တိုက်စီခေါ်သွားလိုက်ပြီးတော့သူမအဝတ်ဝတ်ကြည့်နေတော့မှပဲဘိုင်ရဲ့လူကရွှင်းဖြင်ကိုဖန်သွားခဲ့ပါရီးအဲ့ဒီနောက်သူ့ကိုကားထဲခေါ်သွားခဲ့ပြီးသူတို့အတွက်အလုပ်လုပ်ပေးဆိုပြီးတော့ဘိုင်ကယွမ်တတန်ပေးပါရီးဒါပေမဲ့လည်းရွှင်းဖြင်ကမနေတယ်လို့ယုံကြည်တာကြောင့်ကန်လန်နာကိုငင်းဆန်ကထွက်သွားဖို့ပြင်ဆင်ပါရီးဒါပေမဲ့ဘိုင်ဟာတားလိုက်ပြီးတော့စင်ခေါ်မှုကိုအယုံမခံရင်တော့ဇေယုံတက်နေတဲ့အကူနဲ့တငယ်ချင်းတွေကိုဘယ်တော့မှပြန်မတွေ့ရတော့ဘူးဆိုပြီးချိန်ချောက်ခဲ့ပါရီးဒါကိုကြားတဲ့အခါမှာတော့ရွှင်းဖြင်ကစိတ်ပူလျက်ယူကိုရှာဖို့အတွက်ကုန်တိုက်ကိုပြေးသွားခဲ့ပေမဲ့ရှာလို့မတွေ့ပါဘူးဒါကဘိုင်ရဲ့ချင်းချောက်မှုဟာနောက်နေတာမဟုတ်ဘူးဆိုတာကိုတဘောပေါက်သွားခဲ့ပါလိမ့်။ကြောက်တုံလောင်းကစားပြန်တဲ့နေ့ကိုရောက်လာခဲ့ပြီးတော့ရွှင်းရှင်ကကုံပင်းနဲ့မမ်းမြေယုံကြည်မှုကိုမချိုးဖျက်နိုင်တယ်လို့ဘိုင်ရဲ့တတိပေးချက်ကိုလည်းလစ်လို့မရှိနိုင်တာကြောင့်အကြက်ရိုက်နေခဲ့ပါလိမ့်။အဲ့ဒီနောက်လောင်းကစားသမားတွေအားလုံးကခွဲချမ်းစိတ်ဖြာပြီးကြောက်တုံပေါ်မှာသူရဲ့အတင်ကြီးတော်ဝင်ရေးမှတ်ပြီးတော့တရားသူကြီးဝေစီပေးရတာဖြစ်ပါလိမ့်။အဲ့ဒီအချိန်မှာဆိုတော့မမ်ကဘိုင်နဲ့ရွှင်းဖြင်ပုံပါတဲ့မက်ဆေ့တစ်စုံကိုရရှိခဲ့ပါရင်သူတစ္ဆာဖောက်ခံရတယ်လို့ယူဆပြီးတော့ကောင်ဘင်းကိုအမြန်အကြောင်းကြပါရင်ဒါပေမဲ့သူတို့နှစ်ယောက်ကတွားပြီးထိတ်တဲရင်ဆိုင်တဲ့အခါမှာတော့ရွှင်းဖြင်ကသူရဲ့ယုံကြည်မှုကိုဘယ်တော့မှတစ္ဆာမဖောက်ဘူးလို့ကတိပေးပါရင်အဲ့ဒီနောက်သူ့ရဲ့အစွမ်းကိုတုံးပြီးတော့အထူးကြောက်တုံးတစ်ခုကိုရှာဖွေတွေ့ရှိခဲ့ပါရင်တစ်ချိန်တည်းမှာပဲယူရောက်လာခဲ့ပြီးတော့သူကိုရှာမတွေ့တဲ့အတွက်မနေ့ကကုန်တိုက်ကနေထွက်သွားခဲ့တဲ့အကြောင်းပြောပါရင်ယူကိုမြင်တဲ့အခါမှာတော့ရွှင်းရွှင်ကစိတ်သက်သာရရသွားခဲ့ပါရင်ခဏကြာမှာတော့ကျူရီလူကြီးတွေကကြောက်တုံးကိုစပြီးဖျက်ကြပါလိမ့်။ဘိုင်ရဲ့ကြောက်တုံးတွေကိုဖျက်တဲ့အခါမှာတော့ရှားပါးစိန်ပုံစံကြောက်စင်းကိုရှာဖွေတွေ့ရှိခဲ့ပါလိမ့်။ဘိုင်ကဘုဒ္ဓဘာသာလက်ရဝေကိုထွင်းထူးတဲ့နေရာမှာအတုံးပြုတဲ့အဖိုးတန်ကြောက်စင်းကိုရထားတဲ့အတွက်ပြိုင်ပွဲမှာအနိုင်ရတော့မယ်လို့ထင်ပြီးမန်ကစိတ်မကောင်းဖြစ်သွားပါလိမ့်။တကယ်တော့ဘိုင်ဟာတရားသူကြီးတွေကိုလက်ထိုးပြီးတော့သူ့ရဲ့အထက်လူကြီးတိုင်တိုအထင်ကြီးစေဖို့တိုးရွေးထားတဲ့ကြောက်တုံးကိုရွေးရှယ်ခဲ့တာဖြစ်ကြောင်းနောက်ပိုင်းမှာတည်လိုက်ရပါလိမ့်။တစ်ချိန်တည်းမှာပဲရွှင်းရှင်ကသူ့ရဲ့ကြောက်တုံးကိုစစ်ဆေးဖို့အတွက်ရွှေမျက်လုံးကိုအတုံးပြုပြီးတော့ကြောက်တုံးဖြတ်တာဝန်ခံအတွက်ဖြတ်မျက်နှာကိုယုံကြည်နဲ့ရေးပေးပါရီးကြောက်တုံးကအရှာပါဆုံးကြောက်စိမ့်ပတိစီအဖြစ်ထွက်လာခဲ့ပါရီးဒါကဘိုင်အတွက်စိတ်ပျက်စရာဖြစ်ပြီးတော့ကြောက်တုံးလောင်းကစားပြိုင်ပွဲမှာရွှင်းရှင်အနိုင်ရသွားခဲ့ပါရီးညရောက်တဲ့အခါမှာတော့ရွှင်းရှင်ကချစ်စရာကောင်းတဲ့လက်ကောက်တစ်ပင်းကို UR လက်ဆောင်ပေးလိုက်ပြီးတော့ပျော်စီခဲ့တာကြောင့် UR ကလည်းသူ့ကိုဖက်ပါရီးတို့ရဲ့တယုံစင်ကလည်းပူပူနဲ့ဆိုင်လာတာကိုတွေ့နေရပါတယ်။တစ်ဖက်မှာဆိုတော့ဘိုင်ဟာပြန်ဖက်မှာရှုံးသွားတဲ့အတွက်သူ့ရဲ့တထင်းနဲ့ဖုန်းပြောကအဆုခံနေရပါတယ်။ဘိုင်ကသူ့ကိုနောက်ထပ်အခွင့်အရေးပေးဖို့အတွက်တောင်းဆိုပြီးတော့ငကားတစ်စိတ်သုံးကိုတုစီရအောင်ယူမယ်လို့ကတိပေးပါတယ်။ဒါနဲ့ပဲကင်တိုကသူ့ကိုမရှုံးနိုင်စေနဲ့ဆိုပြီးတော့နောက်ဆုံးအခွင့်အရေးတစ်ခုပေးပါတယ်။တခြားတနေရာမှာဆိုတော့ရွှင်းရွှင်းနဲ့သူ့ရဲ့တငယ်ချင်းတွေကအဖိုးတန်ကြောက်စိမ့်ပတိစိလီလန်တင်ပွဲမှာရောက်နေကြပါတယ်။အဖိုးတန်ကြောက်သုံးကိုရွမ်ရှစ်တန်းနဲ့ရောင်းချခဲ့ပြီးတော့သူ့ကိုအရန်ဝမ်းတာစေခဲ့ပါတယ်။လီလန်ပွဲအပြီးမှာဆိုတော့ကောင်ပင်ကစင်မြအပေါ်တက်သွားခဲ့ပြီးငကားတစ်စိတ်သုံးနှစ်ခုကိုပြသပါတယ်။ငကားတစ်စိတ်ကတစ်ခုပဲရှိတယ်လို့ပြောပြီးတော့လူပိုင်းအရှိမအတုကိုဆုပ်ဖြတ်လိုက်ပါတယ်။အဲ့ဒီနောက်မမ်ကသူတို့အားလုံးကိုကြောက်သုံးလောင်းကစားပွဲမှာအနိုင်ရလို့အောင်ပွဲခံဖို့အတွက်မိဘုံပွဲကိုဖိပါတယ်။ကံမကောင်းစွာနဲ့ပဲအားလုံးကသူတို့ဘာသာပြောပါပြီးတော့အလုံးရှုံနေကြတဲ့အချိန်မှာကောင်လင်းကိုကင်တိုရဲ့လူတွေကပြန်ပြေးဆွဲသွားခဲ့ပါတယ်။ရွှေရွှေနဲ့သူ့ရဲ့တငယ်ချင်းတွေကဒါကိုနည်းနည်းကြာမှာပဲပြိလိုက်ရပြီးဘာလို့ရမမှန်မတိဖြစ်နေကြပါလဲ။အဲ့ဒီအချိန်မှာပဲရွှေရွှေကငကားတစ်စိတ်နဲ့လဲလဲမှကောင်ဘင်းကိုလွတ်ပေးမယ်လို့ဖုံးဆက်ပြီးပြောပါတယ်။အဲ့ဒီနောက်ဘိုင်ဟာသူ့ရဲ့တတိစီကိုတွားပြီးတော့ရှုံးနေမှုအတွက်တောင်းပန်ကဘိုင်ကြောင့်ရွမ်တန်ချစ်စဲရှုံးခဲ့ရလို့ပြန်လဲပြေးဆက်ဖို့သူကတော့ပြောပါတယ်။သူ့ကိုယ်သူကဲတင်ဖို့အတွက်ဘိုင်ဟာငကားတစ်စိတ်ခေါင်းက
Yuan Shibilian Neshibi Puertare Yatana Taisi Uti de Mibon the Coup Pide Jan Piovari, Kaindoga, Nangashata Pilo, Yatana Nemiku, Willow Miara Jan, Tukurai Wimeso Bido Piovari, Kamakans on the Ve Kaindoa Yela Bido Dane Tulevari, the Pamazan Shrimp Shrimp, Junet Mandoka, Kongbingo Kebu Adra, Kaindu Niago Koin Kejabari, Droga Asanigo Shimbido Ateko Adu to Willan and Kebari, Kamakans on the Ve, Kongbinga, Chinkai Bond the Lombade, Long Yatema Shinida Tuliabari. ရွှေရွှေကလည်းသူ့ရဲ့မော်စွမ်းနဲ့ဘုံကိုဖြိုခွင်းဖို့အတွက်ကြိုးစားပေမဲ့အယုံမဆိုင်နိုင်ဖြစ်နေခဲ့ပါတယ်။ဒီအချိန်ကိုင်တူဟာတနက်ကိုကင်ပြီးဝင်လာခဲ့ပြီးတော့ဒစိတုံးကိုတောင်းပါတယ်။ရွှေရွှေကလည်းငင်းဆန်လျက်ကောင်ပင်ကိုလှုပ်ပြီးဖို့ပြောပါတယ်။ဒါပေမဲ့ကင်တူကတီးမပဲသူရဲ့ဂတိကိုတီးမဲလို့ပြောပြီးငင်းလိုက်ပါတယ်။သူရဲ့မျိုးလင့်ချက်တွေကပျောက်ဆုံးသွားတော့မယ့်အချ
ဒီမှာပဲဆုံးတက်သွားခဲ့ပါတယ်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးတို့တရှိပါခင်ဗျာ